အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်းပေါ်မြင့် YouTube channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ channel ကို subscribe နဲ့ like မလုပ်ရသေးဘူးဆိုရင်တော့လှုပ်သွားပေးဖို့တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီနေ့သင်ဆက်သွားချင်တဲ့အကြောင်းအရာကတော့လက်နက်ကြိုင်တွေအတွက်အကြက်ရိုက်နေတဲ့ဆက်ခါဆာဖိတ်ကိုဆွနေပေးပါ့ဗောန။ဒီဆွနေပွဲမှာဒီငိန်ချိုင်ရင်တတ်တဲ့အနုပညာပေါ့နော်။အဲ့တော့ဘယ်လိုလဲဆိုတော့အခုကဒီဆက်ခါဆာလဲကျဉ်းချထားပေးတာဖြစ်ပါတယ်။ ဒီတက်မဲ့เซฟွက်ရှိပါတယ်အဲ့ဒီเซฟွက်က9ဖွဲ့က NCA ထိုးထားပြီးသားဖြစ်တယ်3ဖွဲ့ကတော့ NSA မထိုးထားတဲ့ UWSA SSP MNDA ဆိုတဲ့ကိုကံဖွဲ့တော့ဖြစ်ပါတယ်အဲ့တော့ UWSA ကဘာကြောင့်ဒီဝဖွဲ့တက်ရတလဲဆိုတော့သူကပြည်နယ်တော့ရှိပြီးသားဒါပေမဲ့တရားဝင်မဟုတ်တေဘူးအဲ့တော့တရားဝင်ဖြစ်ဖို့အတွက်သူတက်ရခြင်းဖြစ်ပါတယ်အဲ့တော့ NDA ကတော့ဒီမိုင်းလာဆိုတဲ့ဘောနောသူကကိုပိုင်းအုတ်ချေးရရချင်းလို့ ပေါ်တော့သူကတက်ရချင်းဖြစ်တာပေါ ए र, ए र ए ့အဲ့တော့နောက်တော့နောက်တကုတ်ကဒီ SSPB appointment မှာကြတော့သူကဒီတစ်နေ့အတွင်းမှာဒီအဲမင်း online ကိုတိုင်လည်းသူကတက်ဒီချက်ထားတဲ့နေရည်ကိုနောက်ဆုံးပြထားဖို့နောက်ဆုံးပြဖို့သူရစတန်ပြထားတာရှိပါတယ်အဲ့တော့အဲ့ဒီရတော့သူကထိ ंच ုပ်ထဲတိုးချက်ထိ ंच ုပ်ထားတဲ့နေမြေတွေအတွေ့ပေါ့နော်သူကအဲ့ဒီအတွေ့အဲတက်တာဖြစ်တာပေါ့နော် now the chat jar or csf ဘောနော် asia chat jar တော့ဒီစီယမဟာမိတ်ကသူကတိတ်မရှိဘူးဘောနော်တိတ်မရှိတဲ့ခါမှာသူကအမြဲတမ်းပူပေါင်းလေရှိတာကဒီစက်ကစအနေဘောနော်ဒီမြန်မာစစ်တပ်နေပဲပူပေါင်းလေရှိပါတယ်အဲ့တော့သူကစီယရအားဈာညတ်နေလို့ဖြစ်တယ်အဲ့ဒါတောကြောင့်သူအဲ့ဒါကိုတတ်ရချင်းဖြစ်တော့ပါအဲ့တော့ဒီနေ့ကဒီမေလ20ရက်နေ့မှာကျတော့ဒီ yesay ku dai ga le patthama u swa di myin di bi daw ma di nyin chae ye suin nei pho nyin chae ye suin nei pho tu ga asaw song yaut shi da phwe le phit par de a naw di pwae ka belo phit la mleh soe do chu nu lo saung chi ya ma phit par de now the pwae ka nms base soe da mun bi tit pa di baw naw tu cho do di federal mya ya nai mla soe pye tat da phit da baw naw a naw now the poe ka raw ba shin mane so do di dkba to knu do baw no di to tat to kyin boudha ba tha phoe ne baw no di dkba phoe de ye tu do aphoe yet ti che baw no aphoe yet ti che atwa tu tat da phit de now the chat chat do di aop so de yakai pi lwa myaw ye pa ti ne pno pao pa ti ka raw di lan ba shi lo tu do ga ta ya chin phit de baw no အဲ့တော့ LDU sorella hopati ကလည်းသူတို့ကတတ်တော့တတ်တယ်ဒါပေမဲ့လေအဩကထာနဲ့တို့ဩကထာကမတတ်ပဲနဲ့အသွင်ပုံဘုတ်ကိုပဲပေးတတ်တာဖြစ်တယ်အဲ့တော့ဒီ point marker ဒီမြောင်းလိုင်းကိုတိုင်ကလည်းသူကိုတိုင်တတ်မှာဖြစ်တယ်ဆိုတော့ညញ្ញတ်ထားတာရှိပါတယ်အဲ့တော့ဒီ အာငင်းချိုင်းရဲ့မြန်မာနိုင်ငံငင်းချိုင်းရဲ့လှုပ်လာတဲ့တခြားလုံးမှဒီမြင့် online ကိုတိုင်မပါပဲနေအခုကဒီတိုင်းရင်သား EEO အဖိုက်ဒီဖိတ်ခေါ်တဲ့အပွင့်မှာကြတော့သူကဒီဘာကြောင့်သူကိုတိုင်တက်ရမယ်လို့ပြောထားတယ်လေပေါ့နော်ပြီးတော့ဒီတိုင်းရင်သားလက်နက်ကန် EEO ဒီကိုပဲဖိတ်ခေါ်ပြီးတော့ PDF အဓိကအတိုက်ပွဲဖြစ်နေတဲ့မြန်မာနိုင်ငံမှာအနှံ့ပြားမှာပေါ့နော်အဓိကအတိုက်ပွဲဖြစ်နေတဲ့ PDF ကိုကြာတော့ဘာကြောင့်ချန်ထားရသလဲဆိုတာကိုကျွန်တော်တို့ကတိပိဒါလက်ဖြစ်မှာပါပေါ့နော်အဲတော့အသက်မဲ့ point ဒီ theme မှာဒီလက်ရှိဖြစ်ပေါ်နေတဲ့ကချင်းပြည်နယ်တို့ချင်းပြည်နယ်တို့ကရင်ပြည်နယ်တို့ကရင်ပြည်နယ်တို့ပြီးတော့ရှမ်းပြည်နယ်တို့ပေါ့နော်ဒီလက်ရှိဖြစ်ပေါ်ရဲ့အတိုက်ပွဲဖြစ်ပေါ်နေတဲ့အခိုက်တွေကဒီမပါဝင်ဘူးပေါ့နော်စည်ရအယ ဒီမှာမှုရှိတယ်လို့ယူဆထားတဲ့ဒီယခိုင်နဲ့အဲရှမ်းမြောက်ဒေတာလည်းမပါဝင်ဘူးပေါ့နော်အဲ့တော့ဒါကြောင့်မလို့ဒီ cool လောလောဆဲဒီ six chain show ပို့အပြည့်ရဖို့အဲမျောလင့်လို့မရနိုင်ဘူးပေါ့နော်အဲ့တော့အဲ့ဒီအခါကြတော့ဘာကြောင့်လဲဆိုတော့ဒီ PDF တွေမပါဝင်တဲ့ကိစ္စလည်းအဲဖြစ်တာပေါ့နော်အဲ့တော့ save ဝစရာတခုတော့ရှိတာပေါ့နော်ဘယ်လိုလဲဆိုတော့ဒီတတ်မှတ် เสียพ่อยกะဒီมุนโดวါတို့ไมล่าเดตาတွေကပတ်သက်ပြီးတော့သူတို့เนမြတွေကိုသူကကိုပိုင်อูชุโคเนี่ยปတ်သက်ပြီးတော့ឧបริอายะตะยาวันบะโลต่ํา mắt ไปมะเนะဆိုတာบ่เนาะบ่าจ่องแลဆိုတော့2000ฉิงอูกูเลยตัวมาเปลี่ยนเบ้เนะบะโลมะภွန့်ภွန့်สิไปมะเนะบ่ အဲ့တော့လက်နက်ကံတက်ရဲ့ပြဿနာကလည်းမေကွန်တစ်ခုပဲဖြစ်တယ်မနော်။ဒါပေမဲ့ဒီဒေတာ3ခုနဲ့ပတ်သက်တာရဲ့ဒီစူနေဘွတ်ကအ धिक တော့ချက်ဖြစ်နေပါတော့နော်။ဒီ2000 shape ကိုမဖွဲမပြင်းမဲနဲ့ဘယ်လိုများအဲ point စပေးမလဲပေါ့နော်။အဲ့ဒါကတော့စေဝင်စားเสียဖြစ်နေပါတယ်ပေါ့နော်။အဲ့တော့တိုင်းရင်သားတွေကသူကတစ်ဖက်နဲ့တစ်ဖွဲကအချင်းချင်းတော့မတူဘူး။အဲ့တော့စဉ်စား log ပုံကလည်းကွဲပြားကြတယ်ပေါ့နော်။အဲ့တော့ note set တော့ဒီ တဲ့ဖောက်လောက်တလို့တဖက်ကလိုက်လောက်လို့မရဘူးဗောเนาะအဲ့တော့သူတို့လောက်တာတူတာလည်းရှိတယ်ခွဲလောက်တာလည်းရှိတယ်အဲ့ဒီခါကျတော့ဒီကြွက်ပြားမှုရဲ့အခြေအနေတွေကိုအပြန်လည်နားလည်ကြရတဲ့တိုင်းရင်းသားတွေကဒီတဖွဲနဲ့တဖွဲဝေဖန်ပြစ်တင်တာတော့မရှိဘူးဗောเนาะအဲ့တော့ဒီ ဒါကြတော့ဒီလိုခြေနေမှာဒီစကဆနဲ့တွဲဆောင်ဘူးဆိုတာကဒီလက်ခံတဲ့ဂိတ်ဆမဟုတ်ဘူးဆိုတာတော့လူထုတွေကယူဆထားကြပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီလူထုကိုအခြေခံပြီးတော့ဖွဲ့စည်းထားတဲ့တပ်ဖွဲ့အလုံးကဒီဘယ်လိုများဒီစွန့်နေဘက်ကိုတက်ရောက်မလဲဆိုတာစဉ်းစားစရာဖြစ်နေပါတယ်ပေါ့နော်။အဲတော့ကုလူမျိုးကိုဒီဖမ်းဆီးတက်ဖြတ်တဲ့အဖွဲ့နဲ့တားရောက်ပြီးတော့တွဲဆောင်မယ်ဆိုတာကဒီလူထုထောက်ခံမှုနဲ့ ရဲ့ဒင်းနေတဲ့လက်နက်ကင်တွေဖောက်ရင်တော့ယုံစွန်းစမ်းမှုတော့မဟုတ်ပါဗျာ။ဘာကြောင့်လဲဆိုတော့နေရာနှံ့ပြားမှာဒီစကဆတ်တက်ကလိုက်လံပြီးတော့တုပ်တင်ရှင်းလင်းတာရှိတယ်ဒီအိမ်တွေရွာတွေမစ်ရှု့ပြီးတော့ဒီလှုပ်ထားတာရှိတာပေါ့နော်။အဲ့ဒီခါကျတော့ဒီစကဆတ်နဲ့ เออตวยเม้ตื่นเน่จาระอภ่วยสีตวยอตวยတော့အကြောင်းမဟုတ်ပင့်ဒီတချိန်ကဒီစကားဆားနဲ့အသေးသေးတိုက်ခိုက်ခဲ့တဲ့လ้านနကိုင်းတွေตวยတော့အတော်လေးအကြိုက်ရိုက်စေမဲ့ဖိခေါ်ပဲဒီပါလေဒါပေမဲ့လဲအခုကဒီတတ်မဲ့ဆဲဖွဲလဲတရားဝင်ပြញ្ញထာပိတာဖြစ်တဲ့နောက်ထပ်မတတ်တဲ့အဖွဲ့တွေတော့ဘလို့များလာမလဲဆိုတာကကျွန်တော်တို့စောင့်ကြည့်ရုံပဲရှိတာပေါ့နော်အဲ့တော့ဒီဆွေနေပွဲမှာဒီခရเยကမတက်ဘူးလို့နှောဝကိုတရားဝင်ထောက်ပြထားတာရှိတာပေါ့နော် အဲ့တော့ညီတော်3ဖွဲ့ဖြစ်တဲ့ AA တို့ CNWA တို့ MNDA တို့ကတော့ဒီဆွန်းနေဘဲနဲ့ပတ်သက်ပြီးတော့တိကျတဲ့အဖြေမထွက်သေးပါဘူးဒါပေမဲ့ယနေ့အထိမေလ20မှာဒီဆွန်းနေဘဲကစပြီဆိုတော့သူတို့ဘက်ကလည်းအကြောင်းမပြန်သေးတာကတော့သူတို့လုံးဝမတတ်ဘူးဆိုတာအသိသာနိုင်ပါတယ်အဲ့တော့ဒါကိုကြည့်ချင်းအဖြေဒီအပေးอยู่ဂျီမာလွန်းတဲ့ဖိတ်ခေါ်ပွဲမှာဒီလက်နက်ไก่တို့အကျက်ရိုက်နေတူ냐မဟုတ်တော့နော် အဲ့ဒီ point ကိုဒီ NCA မ throw တားတဲ့ဒီ WOSA တို့ NDAA တဲ့ SSPB တို့ဟာဒီစစ်သက်နဲ့တိုင်းပွဲမဖြစ်ကြတဲ့အခိုက်တွေလည်းဖြစ်ပါတယ်ပေါ့နော်။တို့ကိုယ်တိုင်လည်းဘယ်တော့မှဒီအာစကားဆန်တဲ့တိုင်းပွဲဖြစ်တာမရှိဘူး။အဲ့တော့တတတာဟာဒီတို့ပွဲကိုတတတာဟာအပေးအယူအဲ့အတွက်လာရောက်တောင်းဆိုတာလည်းဖြစ်နိုင်တယ်ဒီနည်းမြအဲ့အတွက်အာတောင်းဆိုရလည်းဖြစ်မယ်။အမ် ကိုယ်ပိုင်အုတ်ချုပ်ခွင့်ရဖို့လည်းဖြစ်မယ်ပေါ့နော်လုတ်ပိုင်ခွင့်လည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့တို့တို့လိုချင်တဲ့ပုံစံအထည်တောင်းဆိုနိုင်တာလည်းဖြစ်နိုင်ပါတယ်ပေါ့နော်ကျွန်တော်တို့ကလည်းဒီဟာကိုအဲဘလို့စောင့်မြောကြည့်ရမလဲဆိုတော့ကိုတော့ရှေ့မှာပေါ့နော်အဲ့တော့ UWSA နဲ့ဒီ NDA တို့ဟာလည်းနေမြေကဒီငကိုဦးညဦးခညွတ်ကြတဲ့ပေါ့နော်ဦးခညွတ်စိုးရကြတဲ့ကတတ်မှတ်ပေးခဲ့တာရှိတယ်ပေါ့နော်တို့တို့နိုင်ငံမြေမှာအဲ့တော့ဒီ ဒီဒီဒီဆိုရမှာလဲသူတို့ကဒီထက်တောင်းဆိုတာတော့အထူးဆန်းတော့မဟုတ်ဘူးဗောနော်သူတို့ကတောင်းဆိုနေကြတော့ရှိတာဗောဗျာအဲ့တော့နမဲ SSPP နေနဲ့ကလဲသူရဲ့နေမြေချင်းချောင်းမှုအရာနေဒီနေမြေအဲတတ်မှတ်ပေးဖို့တောင်းဆိုလာနိုင်ကြရစီတာဗောနော်အဲ့တော့ SSPP ရောဒီ TNW ရောနေမြေခြေသက်ထိစထားတဲ့အခြေအနေရှိတယ်ဒါပေမဲ့လဲဒီကဒီစကစကသူ့ကိုဒီ တဲ့တသခန်းនេះကိုဒီနှောက်ဆုပ်ပေးပို့တောင်းစုခဲ့တာလဲရှိတာပေါ့เนาะအလုံးလည်းတိပိစာဖြစ်မှာပါအဲ့တော့စေဝင်းစာပို့ကောင်းတာပါရှိမလဲဆိုတော့ညီအောင်၃ point ပေါ့เนาะသူတို့ဟာဒီအတိမတ်ပြပဲတဲ့နံမြေလည်းမရှိဘူးအဲ့တော့ရွှေလျားနံမြေတွေမှာပဲသူတို့လှောက်ရှားနေကြတယ်အဲ့တော့ဒီ၃ point မှာ AA ကတော့ Confederate တော့ဖြစ်ပြီသူက ஏக ံပြည်နယ်တို့ရှိပြီဒါပေမဲ့သူကွန်ဖက်ဒရိတ်ဖြစ်နေတယ်အဲ့တော့ထင်းနာဘေကတော့သူပြည်နယ်ရဖို့နဲ့တောင်းဆိုတာဖြစ်တယ်အရင်ကလည်းဒီပြည်နယ်ရရှိဖို့သူတောင်းဆိုတာဖြစ်တယ်သူကိုတိုင်ကလည်းဒီလိုအပ်ချက်တွေပေါ့နော်သူလူဦးရေတွေအာဒီပြည်နယ်ရဖို့အတွက်အင်္ဂါရက်ဒီအကလွန်ပြေဆုံးပေးတာဖြစ်လို့သူကတောင်းဆိုရချင်းဖြစ်တာပေါ့နော်အဲ့တော့ MNDA အဖွဲ့ကတော့ဒီကိုပိုင်ပြထန်းခွန်းကိုပိုင်အုတ်ချုပ်ခွန်းတို့သူယှော့ချနေတာပေါ့အဲ့ဒီတော့ သူကလဲတောင်ဆူတိုက်ပွဲဝင်နေတာဖြစ်တယ်ပေါ့เนาะဒီတောင်ဆူတို့ကတစ်ဖက်နဲ့တစ်ဖက်မတူကြပြီမဲ့လဲရက်တင်းချင်းကတော့အဲတစ်ဖက်ချင်းတော့တက်ရောက်မှာမဟုတ်ဘူးတော့ပြောထားတာရှိတာပေါ့เนาะအဲ့တော့ဒီ၃ဖွဲ့ကအငမ်းလို့လို့စီရေးมาရောနိုင်ငံရေးมาရောပူပေါင်းလीရှိတဲ့အဖွဲ့လည်းဖြစ်ပါတယ်ဒီမြောက်ပိုင်းမှာဆိုလဲအာနေရာမျက်များမှာနာမည်တော်တော်ယူထားတဲ့အဖွဲ့လည်းဖြစ်ပြတာအလုံးလည်းတိပ်ပြတာဖြစ်မှာပါ အဲ့တော့အပေးอยู่ဂျီမာတဲ့ဒီပွဲမှာဒီသူတို့အ toByteArray ခေါင်းခဲဆရာဖြစ်နေတယ်ပေါ့နော်ဘလူလာမလဲဆိုတာကတခြားဖောက်ရဲတက်ပြီးတော့သူတို့ကခြံလိထားတယ်သူတို့ကမတက်ဘူးပေါ့နော်အဲ့ဒီအခါမှာသူတို့နိုင်မီမှာဘလူချင်းနေတက်မှာို့ဒီဆေးရချင်းနေဘလူလာမလဲဆိုတာကသူတို့ကိုတိုင်းလေဂျိုတင်ပြင်စင်ဂျိုတင်ပြီးတော့တိမီနေပြီသားဖြစ်မှာပါပေါ့နော်အဲ့တော့နောက်ကျောင်းပြန်လှည့်ကြည့်ရမယ်ဆိုရင်တော့အခုကတိုင်းပြည်နဲ့ပြည်နယ် เออต้ายเนี่ยปีเนี่ยปอนเนาะ14ခုရှိမှာကိုပါအုတ်ချုပ်ခွန်းတော့ပေါ့เนาะ2010ဖွဲ့စည်းပုံတို့အားလုံးဟာဒီ6အစိုးရကနေဆင်းသက်လာတာဖြစ်တယ်ပေါ့เนาะအားလုံးလည်းတည်ပိတာဖြစ်မှာပေါ့เนาะအဲ့တော့ပြီးခဲ့တဲ့ဒီအရက်သား2033ကြည့်ကြရပေါ့เนาะအခုထိကိုအကျုံးဝင်နေဆဲဖြစ်တဲ့ဒီ2010မှာဒီ NLD ဆိုရကိုတိုင်းကလည်းဒီဖွဲ့စည်းပုံကိုအထူးတလဲသိ ပြောင်းလဲပြောင်းလဲခြင်းနဲ့ပုံမရဘူးပေါ့နော်အခုအယူကြီးရောက်တဲ့အထိကလည်းဒီတချို့အဲဟာတွေကပြန်ပြီးတော့ကိုးကားတာရှိတာပေါ့နော်အဲအဲ့ဒါကြောင့်ဒီကိုလိုချင်နာကိုလက်နက်ကင်ပြီးတော့မတောင်းဆိုဖို့ဒေါအောင်ဆန်းစွတ်တီကိုယ်တိုင်ကလည်းပြောခဲ့မှုတာရှိတာပေါ့နော်စစ်သက်ကိုဒီသူကိုယ်တိုင်ကလည်းကာဗာလုတ်ပေးခဲ့တာလည်းအဲရှိခဲ့မှုပါတယ် အဲ့တော့ဒီတစ်ချိန်ကားဒီတိုင်းရင်သားတွေကပေါ့နော်ဒေါအောင်ဆန်ဆူတီဘယ်လောက်ထိအောင်ယုံကြည်နေသလဲဆိုတာကအရန်ကိုယုံကြည်မှုများခဲ့ပါတယ်။အာတိုင်းရင်သားတွေရဲ့ယုံကြည်မှုကိုအခမ်းအနားဆုံးလဲဒေါအောင်ဆန်ဆူတီလဲဖြစ်ခဲ့ပါတယ်။အဲ့တော့သူတို့ကိုတိုင်းဒီအေအစိုးရဖြစ်လာတဲ့ခါမှာဒီတိုင်းရင်သားလက်နဲ့ခြံတွေနဲ့အပေါ်ဆက်စံရင်းတိုးမြင့်ဖို့ထဲသူက 60% ساي गो ပဲအထ <S ess> ူးတလဲအေးပေးလာခဲ့တယ်။အဲ့တော့တိုင်းသားတွေအတွက်ကဒါရီကသင်ကန်းစာရစေခဲ့တာပေါ့နော်။ဒီလူမျိုးသုံးတက်ဖြတ်မှုကစားပေါ့နော်။ဒီ Jennifer နဲ့ Lisa ပြီးတော့ဒီသူ့ကိုယ်တိုင်ကဒီမြေအောင်လိုင်းကိုကောက်ွယ်ပေးထားတာရှိတာပေါ့နော်။အဲ့တော့ရခိုင်ဘက်မှာဆိုလည်းဒီအာအချမ်းဖက်တက်မြတ်အချမ်းဖက်အဖတ် အဲတက်ပေးဖို့သူ့ကိုယ်တိုင်လည်းညွှန်ပေးတာရှိတယ်ဒီလေရေ၌တိုက်ခိုက်ဖို့လည်းသူ့ကိုယ်တိုင်ခွန်ပြုတ်ခဲ့တာလည်းတာတကရရှိခဲ့ပါတယ်ဗောနောအဲ့တော့ဒါကြောင့်မို့ဒီအချိန်နေဟာအကျက်ရတဲ့အချိန်နေမို့ဒီအန်ယူဂျီအနေနဲ့တိုင်းရင်သားတွေပေါ့ဘယ်လောက်ထိယုံကြည်မှုထပ်ဆောက်နိုင်မှာလဲဆိုတာကအရေးကြီးတဲ့အချိန်နေလည်းဖြစ်ပါတယ်အခုတစ်လဟိုတစ်လတော့ငါဘာတွေအကျက်ရသွားတဲ့လဲဆိုတာဖက်ဒရယ်ပေါ့နော်ဒီပြထောင်ဆိုတော့ထောင်ဆိုတော့ ဟာလ si no. e ေကဒီ NGO ကဖြှက်စီပေ be, ua, းလိုက်တယ်ပေါ့နော်အဲ့ဒီအဲ့တွဲမှာလေဒီအားလုံးကကောင်းခဲစရာဖြစ်စီခဲ့တဲ့အရာဖြစ်ပါတယ်ပေါ့နော်ဒီထောင်းအာဘလိုများပြည်နယ်ကနေထောင်းပြောင်းလိုက်တာလေပေါ့နော်ထောင်းထောင်းများဆိုပေါပေါလာခဲ့တဲ့ပြည်လည်းရှိခဲ့ပါတယ်အဲ့ဒီအဲ့တွဲမှာဒီ NGO ကတချို့ဒီအထင်ကြရစာရေးစရာတွေလည်းတောင်းခံဖို့လိုအပ်ပဲလို့ထောက်ပြထားပေးမယ်လေ သူတို့ကိုတိုင်ကဝဲမှခံထားတဲ့အပြင်မတောင်းပန်ထားတဲ့အပြင်ဒီလိုဒီလိုဘာညာနဲ့ထုတ်ပြាច់ထုတ်ခခဲ့ရပါတယ်ဘောเนาะအဲ့တော့ဒီသုံးဖွဲ့က DNA, RNA, MNDA သုံးဖွဲ့သလုံးကဒီဉိမ့်ချင်ရေးပွဲမတက်ရောက်ဘူးဆိုတော့ဒီလာမဲ့မော်ဒွန်းမှာသူတို့ကပါရပြင်ဆင်နေရမလဲဆိုတာကဇိမ်ဝင်စားစရာဖြစ်ပါတယ်ဘောเนาะအဲ့တော့ဒီမော်လာမဲ့မော်ဒွန်းမှာဘလောက်တောင်ကနတံမှု ဟောံကံလေးစິດຕနတ္တံနေဒုက္ခတဲ့ပြစ်ပေါ်လာနိုင်တယ်ဆိုတာကကျွန်တော်တို့ကဒီစောက်ဟွန်ရုံတရှိတာပေါ့နော်အဲ့တော့ဘာကြောင့်လဲဆိုတော့ဒီစကဆကလည်းဒီညခိုင်မဲ့မြေပြင်မှာအဲဆင်အာတိုးချက်ထိတာရှိပါတယ်ကနော်ဖြစ်တင်ပင်းနေတာရှိပါတယ်ဒီနိုင်ငံရေးမှာကသူက ဉင်းချမ်းကြီးပွဲကိုဖိတ်ခေါ်နေပေးမယ်။တဖက်မှာကျတော့ဆင်ရဖြစ်တင်ပေးနေတာတော့ရှိတာပေါတော့။အဲ့ဒီအခါကျတော့ဒီတဖက်ကငင်းချမ်းတယ်၊တဖက်ကတပွဲဖြစ်တယ်ဆိုတဲ့အနေထားမှာဖြစ်လာနေတဲ့အတဲ့ရန်ရှိပါတယ်ပေါတော့။အဲ့တော့အားလုံးကိုလည်းပြောချင်ပါတယ်။အားလုံးအဲကူတဆိုင်နဲ့ဒင်းနေကိုဆောင်းမြောင်းပြီးတော့နှာထောင်ပေးပါလို့ ต้องสุจิมาร์เดโอเคป่ะดีที่นาท่องไปได้ด้วยจิซูไปได้ด้วยเรารู้ก็อมยาจิซูติดมาได้ครับเนี่ยอารมณ์เดียวรอบไปครับเนี่ยนาวแทตอ่าติดสําเมวิดีโอไดมมาจิชูนายผู้อตด้วยเรารู้เย YouTube Channel ของ Subscribe มาแล้วอยากได้ดู